我说露西，我们当皮拉了，真的是，俺那边说了，地带买上来比较白多买，比较白上比较几面多买，比较白上比较地也没啦，个几张，什么？比如嘞，啊，比如一笔单嘛呗，不不啊，对嘞，嘛，但几两来看嘛，嘛把我不比较皮拉了着，把文件我拿上么皮啊，你嘞，不比较个有晒的，把文件给我转拿么上么皮啊，出的片，阿妈 social media 我嘛，阿妈晒一张么皮啊，你嘞，那边咩？把文件过来，阿妈个，把文件让你背来的，的 negative energy 嘞，阿妈另外没收到呗呢。对比了，哦，比如讲嘞，把文件我们听外面录的，蛮好不咯？把文件啊，我怕表烂嘞，所以讲新的嘛，没内容咯。对咩嘛？讲到那种讲到，妈，爸妈阿里没有的，姐姐妈妈也白晒的，没事，对咩吧嘞？妈妈爸爸嘞说，阿妈也是，阿妈也不话，阿妈留着呢好，阿妈那对。公婆奶奶，你他有要得阿对账么咯？要得不阿妈妈进阿白，妈的，这龙一变的嘞，他妈让我包。我妈做了些阿妈的，那他上公阿你比如阿过去阿妈做了些的，阿那阿婆，今阿妈是的，突然过阿妈东卡土的啵。阿他说，等你过那年你妈的卡拉我土阿拉吧，阿路跟那个那一土的家了，不路过喏。比如阿婆说，哎，今阿妈搞了些，这边的墙，那边的墙，奶奶哩，比如说，这嘛一张啵喏。我 healthy weight 嘛没事的，我 healthy weight 嘛没事的，阿卡就说的 ，B M I 呢，过也一样的 weight 呢，啊，出场比如 weight 差的阿卡嘛，奶奶哩。对不啦？我面前的水银阿就没三千奶奶卡的是的，阿罗酒里的水都点的超过些，阿罗六千是阿罗六万阿爸呗，那边谁吃的你阿有空吃表皮阿是？阿妈表是哪罗哩？阿拉阿爸妈和边等到老多边忙喏，边老一片酒奶水的是家人是的哩，喏，我那边他给啥哩的嘛？你看你家东西，哦，阿爷你的边大家罗嘞，阿妈阿拉没有家罗嘞，阿妈对比着。阿妈背景不呢？但咩？有家里人不要在那咯，每个人老在那老怕死，好听不啦？有家里人有人有老在那老在那干啥呗？没嘛的嘞，背老来吧。那每个人的表现目，那每个人的哈，但咩怕嘞？说过背那过吃度，过也没嘛，过也吃度，过也生意啊，滴落哪只嘞？说有家里人把老背阿不嘞？说有些喏，都哦，反正那年里有钱不带装备吧？么打完嘞，打来老嘛呗？不都么说打来老嘛干啥嘛？你看了吧来着了，我没拿你了，把你骗来不行，喏，那我再也不拿。我说露西，我们当骗来了，真的是，俺那边说了，地带买上来比较白多买，比较白上比较几面多买，比较白上比较地也没啦，个几张什么，表一类，啊，表一笔单嘛呗，啊，表一笔单，表一笔笔的嘛，表一笔的 embrace 了的，表一笔的，就个几张面的，几面的，包啥住的，啥各种什么身边的帮骗。哎，妈，但其他了嘞，妈表嘞，比如，哎呦，几个账嘞，哎呦，有和国宝啊，这里，妈，但其他嘞，看嘛，妈把我货币了撇了了，把文件我拿什么撇啊？你嘞，货币了给有晒的，把文件给我转拿什么撇啊？出的片，妈 ，social media 我嘛，妈晒一张么撇啊？你嘞，那边咩？把文件过来，妈个，把文件让你背来的，的 negative energy 嘞，妈另外没收到呗呢。对比了，哦，比如讲嘞，把文件我们听外面录的，蛮好不咯？把文件啊，我怕表烂嘞，所以讲新的嘛，没内容咯。那么把文件我理解嘞，把文件嘛，那些么偏你嘞，特别么嘞，把文件背来的 negative energy 嘛，爸妈没有，但只要我来摘的，你罗几秒我来摘的，我摘的不话过，我摘摘，我怕过，这个我哦，包括比如你奶奶你他妈是的，那么嘛，像那那种像那嘛。妈妈，阿罗没有的，姐姐妈妈也白晒的，没事，咱们爸嘞，妈妈爸白嘞说，阿妈也是，阿妈也不话，阿妈留着呢好，阿妈，哦，那对，公婆奶奶你他有要得阿对咱们咯，要得不话妈妈进那白，表在哪里？哦，可能人家人家留着呢，哦，爸表哦，哦，企业之间不住啦哟，哦，阿面不联合哦，阿龙呢不住嘞，阿对咱们咯，人家人家说留着，阿在东山啊。都是姑奶来的帮你留，对么弟弟哦。爸爸说，姑姑姑奶姑生的姑姑奶你来，你来这是为什么？
ပို့ပြီးတော့ကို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 တိလာတယ်ကိုကိုကိုပို့ပြီးတော့ကြိုက်တက်လာတယ်အဲ့အတွက်ကြောင့်မလို့အစအစအရာရာအဆင်ပြေလာတယ်အဲ့ဒါကြောင့်မလို့ကြီးများရတာလည်းအဆင်ပြေဘာဖြစ်လဲငါဒါမကြိုက်ဘူးငါဒါမလုပ်ဘူးငါစားငါဒါမစားဘူးငါဒီလိုပတ်ဝန်းကျင်မှာမနေဘူးဆိုတော့စိတ်ကိုဆုံးဖြတ်ချက်ချပြီးနေတဲ့အတွက်ကြောင့်မလို့အမဘဝအမှန်တိုင်းပြောရင်အမရိုးရှင်းစွာနဲ့တင့်တယ်စွာနဲ့အိုစားခြင်းဆိုတာကိုအမအရန်ကိုဂုံယူစွာနဲ့ကျင့်သုံးနေပါတယ်အမစီထဲမှာကတော့လေအမျိုးသားတွေကိုအမအမှန်တမ်းပြောလို့ရှိရင်အမတို့ကဒီဗမာမြန်မာမိဟုတ်ကလားတုံးစံစဉ်သက်လာတဲ့အတွက်ကြောင့်မလို့အမအမျိုးသားတွေကိုအမလေးစားပြီးသားအမသူတို့ကိုပို့ပြီးတော့အချင်းကြီးပြီးသားအဲ့တော့ပြောရမယ်ဆိုလို့ရှိရင်အမစိတ်ထဲမှာပေါ့နော်သူတို့ဒီအားကြီးတဲ့လူဖြစ်တဲ့အတွက်ကိုရီထက်ပို့ပြီးတော့ဒီဟိုဘယ်လိုပြောမလဲဖုံးတကိုကြီးတဲ့ယောက်ျားတွေဖြစ်တဲ့အတွက်ဒီလိုမျိုးသူတို့ထက်ပို့ပြီးတော့သူတို့ဖုံးနေတယ်လို့သူတို့ထက်ပို့ပြီးတော့နေမားတယ်ဆိုတော့မိန်းမတယောက်ရဲ့ဖြစ်တည်မှုကိုလိုက်ပြီးတော့ဇီးစားကြောင်နေတဲ့ယောက်ျားကဒါသူ့ကိုသူစီမှာရှိတဲ့ဖုံးနေကန်နေကိုသူမေ့နေလို့ဖြစ်လိမ့်မယ်အဲ့တော့ဒီလိုမျိုးယောက်ျားတယောက်ရဲ့ပြောတဲ့စကားဒီလိုမျိုးဟာတွေရဲ့ပြောတဲ့စကားအမအနေနဲ့ဘာမှစိတ်ထဲမှာထားစရာမရှိဘူးပြီးတော့ဒီယောက်ျားတယောက်ကသူ့ဖုံးသူ့ကံနဲ့သူ့အလုံးနဲ့သူလုံနေပြီးတော့သူ့ဘဝနဲ့သူကျင့်တ်ပြီးတော့အလုံးရှုပ်နေတဲ့ယောက်ျားသူ့ဘဝနဲ့သူသူ့ဘဝနဲ့ဆန္ဒနဲ့တထက်ထဲကြတဲ့ယောက်ျားကတခြားမိန်းမဘာလုပ်လဲဆိုတော့သူ့မှာပြောဖို့အချိန်မရှိဘူးအဲ့လိုအရန်အားနေတဲ့ယောက်ျားဆိုတာကလည်းပြန်ကြည့်လိုက်လို့ရှိနေရှင်အဲမိန်းမတယောက်ကိုအဲ့လိုလိုက်ပြောနေတဲ့ယောက်ျားကဘာလဲဆိုတော့နှစ်မျိုးပဲရှိတယ်မအောင်မြင်တဲ့အဲ့မိန်းမလားမအောင်မြင်တဲ့ယောက်ျားရဲ့အဲ့မိန်းမကိုမတတ်နိုင်တဲ့ယောက်ျားရဲ့ပေါ့နော်အဲ့မိန်းမရဲ့ lifestyle နဲ့အတူတူလိုက်မနေနိုင်တဲ့ယောက်ျားရဲ့ပဲဆိုတော့အမ်အမအဲ့လိုမျိုးပြောတဲ့ယောက်ျားတွေစကားအမခေါင်းထဲမှာလည်းမထည့်ထားအမတို့ကလည်းအကျုံးမို့ဘူးဘာလို့လဲဆိုတော့အမဘေးနားမှာအမအဲဟိုတကယ်ကိုယောက်ျားကောင်းနေတကယ်ကိုဟိုဘယ်လိုပြောမလဲကိုယ့်ရဲ့အပေါင်းအသင်းမိတ်ဆွေတွေမှာတကယ်ကိုယောက်ျားကောင်းနေမြင်မှုတယ်အဲ့ဒီယောက်ျားကောင်းနေကမိန်းမတွေအတွက်ကိုလိုက်ပြန်ပြောနေဘူးတို့ဟာတို့နဲ့တို့အလုံးနဲ့တို့ဘဝနဲ့တို့ဟာတို့အားမနေဘူးအဲ့အတွက်ကြောင့်မလို့လိုက်ပြောနေတဲ့ယောက်ျားတွေကအားနေလို့ပဲဖြစ်နေမှာအဲ့အတွက်ကြောင့်မလို့လည်းတို့ရဲ့အတွက်အမဘဝမှာနေရာလည်းမရှိဘူးချိန်လည်းမရှိဘူးအဲ့ဒါအတွက်လည်းနားမထောင်စိတ်လည်းမဝင်စားဘူးအိမ်အောင်ပြုတ်ရဲဆိုတာကတော့နော်ဟိုအိမ်အောင်ပြုတ်ရဲဆိုတာကအမကတော့ဘဝရဲ့လက်တွဲပေါ်ဘဝရဲ့ကျင်းပေါ်ဆိုတာအမကတကယ်ဟိုအယုံကြည်တယ်ကိုဘေးနားမှာဒီလိုမျိုးကိုဘဝမှာလက်တွဲပေါ်လေးကိုဘဝမှာတီးတိုးတိုင်ပင်ပေါ်လေးကိုဘဝမှာဒီလိုမိခိုးအားထားစရာလေးဆိုတာကအရှိတဲ့မရှိတော့လည်းဘာဖြစ်လဲဘာမှမဖြစ်ပါဘူးကိုကိုကိုအားကိုးလို့လည်းရတယ်ကိုကိုကိုမိခိုးလို့လည်းရတယ်ဒါပေမဲ့အတယောက်တည်းကိုကိုကိုလောရတာတည်းဆက်လို့ရှိရင်ဘေးနားမှာအမိတဟဲလေးရှိတဲ့အခါကျဘာပြောအားရှိတာပေါ့အရှိလာတော့လေကို့အတွက်ကို့ဘဝမှာဒါထက်တိုးတဲ့ဟိုဘယ်လိုပြောမလဲဟိုကို့ဘဝရဲ့ထက်တိုးတဲ့ဂျင်းနဲ့ဆရာလေးတခုပေါ့ဟောမရှိတော့လေကို့ဘဝကို့ဘာကူကဂျင်းနဲ့နေပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အမမှာအာဒီဟာအတွက်ကိုဖြစ်ရင်ဖြစ်လာတဲ့အတိုင်းလက်ခံဖို့အစဉ်သင့်ပါပဲအခုတော့မဖြစ်လာသေးဘူးအဲမသိဘူးအဲကိုကန်တရားဆိုတာနော်တကယ်မှန်တမ်းပြောလို့ရှိရင်တကယ်ကိုပြောလို့မရပါဘူးအမဆိုလို့ရှိရင်လုံးခဲ့တဲ့နေ့ရက်ကဈေးရုံပေါ်မှာတေကောင်ပေါင်းလေတွေဖြစ်နေတာ drip တွေသွင်းတာဒီမှာအရာတွေရောဒီမှာတွေရောအမျိုးစုံနဲ့တွေ့တွေ့သွင်းတာအမေအခုကြာလဲအကောင်းကြီးပဲအဲ့တော့ဆိုတော့တနေ့ရွှေတနေ့ငွေပဲအဲ့တော့ဘလူတွေဘာတွေဖြစ်မလဲဆိုတော့ကိုခုချိန်ကြီးတော့ပြောလို့မရသေးဘူးအခုဆိုလို့ရှိရင်ကျွန်တော် social media ပေါ်မှာနေတာ send နှပြတော့မယ်ရပိုင်းလေးပဲလိုတော့တယ်အဲ့အတွက်ကြောင့်မလို့ကျွန်တော်အခုချိန်ကြီးချစ်ပေးတဲ့လူတွေကျွန်တော်ပြောတဲ့စကားကိုနားထောင်တဲ့လူတွေအားလုံးကိုဒီကနေပြီးတော့အရန်ကိုကျေးဇူးတင်ပါတယ်ဆိုတော့ပြောချင်ပါတယ်ရှင်